property tax solution property tax America Texas property tax New Jersey Texas Tax 3% 2% and there's about a 2.4 something 3 point something a property tax property tax Texas property tax California solution property tax Texas average in the loan solution home price
ตั้วจี้มาเบ้ดาตีอ่างบ่เนาะโกตั้วตะตาล่ะแท็กซัสมาล่ะเปียงบ่ซอดาโกตั้วก้าวล่ะไม่ก้าวล่ะบ่เนาะอะรากว่ากูชิ่นชิ่นยาบ่แมะပြီးတော့ benefit ရပါလဲဆိုဆိုလို့ရှိရင်ဒီ Texas Houston ကိုပြောင်းလာမယ်ဆိုလို့ရှိရင်ပေါ့เนาะအခုချစ်ကျွန်တော် engine ပပလင်းဒီမှာ AC ဖွင့်နေရကျွန်တော်အာဆောင်းဒီ January လာမှာအဲ့လိုမျိုး AC ဖွင့်မလို့အခုနေနေရအဲ့လိုမျိုးရာသီဥတုကတော့ဒါ benefit ပဲအာကျန်တဲ့ဟာအာဒီနောက်တစ်ခုကရှိသေးတယ် okay property tax များတယ်ဟုတ်တယ်မန်တယ်ဒါပေမဲ့income tax မရှိဘူးကျွန်တော်မှာ income tax မရှိတဲ့အတွက်ကြောင့်ကျွန်တော်ရဲ့ဝင်ငွေရဲ့အာဒီဝင်ငွေထက်က state ကိုပေးရတဲ့အခွန်အခါကိုကိုယ့်အိတ်ထက်အကုန်ရောက်တယ်အဲ့ဒီပတ်စံကိုကိုယ့်အိတ်ထက်ရောက်လာတဲ့ပတ်စံကကိုကဘယ်လောက်ရတယ်ဆိုတဲ့အပေါ်မှာပေါ့အာကိုယ့်ဝင်ငွေကဘယ်လောက်ရှိတယ်ဆိုတဲ့အပေါ်မှာတော့မူတည်တာပေါ့နော်တချို့လူဆိုလို့ရှိရင်တစ်နှစ်ကို10,000လောက်ရတဲ့လူတစ်နှစ်တချို့လူ5,000လောက်ကိုယ့်အိတ်ထက်ဝင်သွားတဲ့ဟာတွေရှိမယ်ဒါကဝင်ငွေများတယ်လို့များဝင်မယ်ပေါ့နော်အဲ့ဒီပတ်စံကိုအဲ့ဒီ state အတွက်ပေးစရာမလိုတဲ့ဟာကိုယ့်ရဲ့ income မှာပြန် invest လုပ်လို့ရတယ်ကို property tax မှာပြန်ပေးလို့ရတယ်ပေါ့နော်အဲ့ဒါလေးတွေ change ချိန်ပြီးတော့ပြီးလို့ရှိရင်ဘာတစ်ခုရှိသေးလဲနောက်တစ်ခုနောက်တစ်ချက်ကကျွန်တော်စဉ်းစားမှာတခြားပြည်နယ်မှာအိမ်ဝယ်မှာဆိုလို့ရှိရင်ဥပမာ Maryland လိုမျိုးမှာအိမ်ဝယ်မှာဆိုလို့ရှိရင်ဒီမှာ3,000ပေးရတဲ့ဟာ Maryland လိုမျိုးမှာဆိုလို့ရှိရင် 8,000 9,000 လောက်ရှိတယ်အဲ့တော့ okay property tax မှာဟိုမှာတေရခိုင်နှုန်းကျော်ပဲရှိတယ်ဒီမှာ100ခိုင်နှုန်းကျော်ရှိတယ်ဆိုတော့ပြန်ချင်းချိန်လိုက်တဲ့အခါကျလို့ရှင် property tax နဲ့ဟိုကနဲ့အဲညီများတွေပဲထားအောင် okay ဟုတ်ပြီညီများတယ်မညီများနေရာလေးရှိသေးတယ်ဘယ်နေရာလဲဆိုလို့ရှိရင်ဘောနော်ဟိုမှာအဲ့လိုမျိုးအိမ်ရဖို့က2020ဆောက်တဲ့အိမ် 2023 ဆောက်တဲ့အိမ်မရဘူး1929အိမ်ပဲရလိမ့်မယ်2020 2023ဆောက်တဲ့အိမ်ဆိုလို့ရှိရင်အရန်စိတ်ကြည့်တာအေးအဲ့လိုမျိုးဘောနော်ပြီးလို့ရှိရင်အာနောက်တစ်ခုကြံသေးတယ်ပန်းဝန်းကျင်ပေါ့နော်ကျွန်တော်ဒီမှာ3,000တန်အိမ်ဆိုတာကျွန်တော်အကောင်းဆုံးအာပန်းဝန်းကျင်တွေကိုပြောတာဒီ school rating 6ကနေ10ကြားရှိတဲ့ဟာအာ county ဆိုလို့ရှိရင်ဒီတနင်္ဂနွေလောက်မှာနံပါတ်5အဆင့်ရောက်တဲ့ Texas မှာဆိုလို့ရှိရင်အကောင်းဆုံးမှာအကောင်းဆုံးနေဖို့အကောင်းဆုံးနံပါတ်1အဆင့်ရတဲ့ county တွေပေါ့နော်တနင်္ဂနွေလောက်အဆင့်မှာတော့မှအာနံပါတ်1တချို့နေရာ diversity မှာနံပါတ်1ရတဲ့ county တွေပေါ့နော်အဲ့လိုမျိုးနေရာကိုကျွန်တော်ကပြောတာပေါ့နော်အဲ့လိုမျိုးမှာနေမဲ့ဆိုရင်တော့3,000နဲ့ရတယ်ဆိုတာကျွန်တော်ပြောချင်တာအဲ့တော့အကောင်လုံး defactor တွေအကောင်လုံးကျွန်တော်တွက်ပြီးတော့အာတွက်ကြည့်ပြီးတော့စဉ်းစားဖို့လိုတယ်ပေါ့နော်အားကြောင့်တချို့ပြည်နယ်ကလူတွေဆိုလို့ရှိရင်မဲဒီအာ Texas တဲ့ပိုးမှာအစစအရာနေသွားတာပိုကောင်းတဲ့ဟာလည်းရှိနိုင်တယ်ပေါ့နော်အားကြောင့်အာတေးချဒါလေးတွေပေါ့နော်တခုတည်းကိုမကြည့်မနဲ့အကောင်လုံးခြုံပြီးတော့ကြည့်ပြီးတော့မှာပေါ့နော်ဒါပြောင်းဖို့ဆုံးဖြတ်တယ်ဆိုလို့ရှိရင်အာပြောင်းလာကြပါလို့အာကျွန်တော်ပြောချင်တယ်အာဒီအာရှူးစံကိုပြောင်းလာချင်တဲ့လူတွေပေါ့နော်အာ research လုပ်ပါကိုယ်တိုင်လေးလာပြီးတော့ဒီမှာလာလေးလာပါလို့ကျွန်တော်ပြောချင်တယ်အားလုံးကျေးဇူးတင်ပါတယ်နောက်မှကျွန်တော်ဆက်ပြောကြရအောင်เนาะ